ားလုံးမင်္ဂလာပါဗျကျွန်ကြီး channel ကျူးစွာပါတယ်ဗျအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေအခုဒီအစီအစဉ်လေးကကျွန်တော်တနင်္လာအင်္ဂါနေ့ရက်လုံးပိုင်းနဲ့ပတ်သီးလေးအစီအစဉ်ဖြစ်ပါတယ်နော်တနင်္လာအင်္ဂါနေ့ရက်တော့လုံးပိုင်းနဲ့ပတ်သီးလေးပါဟုတ်ပြီတစ်ချက်တည်းအောင်အားနဲ့6နဲ့နှလုံးပေါင်းကြီးတက်ပါတက်လုံးပါတက်လုံးပါတက်နေထွက်တယ်နော်ဟုတ်ပြီစက်ကြီးရဒီအပြာရောင်းနဲ့3ရက်4ရက်ခွန်ရက်3လုံးပေါင်းကြီး4ခွန်3 3ခွန်4 3လုံးပေါင်းကြီးဟာဟုတ်ပြီနော်ဒီမှာ3 4 9เนาะอปยาหยองเนี่ย3มงเนี่ย4บาท4อ่ะลงไป4ถั่ว4อ่ะ4 4สุบถั่วเนาะโอเคเสร็จแล้วที่เหยกูเหยงาย1 9 5 5 9 1 3ลงบอลนี่อ่ะ5บาท5ลงไปแล้ว5ถั่ว1 5สุดถั่วเนาะโอเคเอาเสร็จแล้ว6เหย3เหย5เหย3 5 6 6 5 3 4ลงบอลนี่ตรงลงมองเนี่ย4บาท4อ่ะลงไป4ถั่ว4ถั่วเนี่ยเนาะโอเคเอาไปอาศัยจะลงทีมา7 6 8 7 6 8ตรงลงมองเนี่ย1บาท1ก็ลงไป4ถั่วถั่วเนี่ยเนาะทีมา1 5เต็มเนี่ยโคเนี่ยต้องลงถั่วผมนี่เจอ5จริงมั้ย5ลงมั้ยเจอไม่อยากเนาะโคเนี่ยจริงแล้วชื่อเลยเนาะโคเนี่ยจริงแล้วชื่อโอเคโคเนี่ยจริงเนี่ยโดนกองเจอรอบต่อมาเปล่ามั้ยแกโค95จริงมั้ยชุบกูมาสรุปเนาะกันโอ้ลุกทีลุกအရင်တချို့လူကြီးတွေကအရင်မျက်စိအရင်ရှုပ်တာမျိုးတိတ်သူကစိတ်ဝင်တစားလိုက်ကြည့်တယ်လိုက်ပြီးတွက်တယ်သူကသူလူကြီးတွေစိတ်ဝင်တစားနဲ့တွက်တာဆိုနည်းနည်းခဏလေးဟိုရှုပ်ကြည့်ဆုံးဆိုရင်အရင်ရှုပ်လို့မှာဆိုတော့ဆို5ချိန်ဆိုရင်ကျွန်တော်တစ်ချိန်တစ်ချိန်တော့မဟုတ်ဘူးဗျာ5ချိန်ဆိုတော့နည်းနည်းပို့ပြီးတော့ခိုင်းပါမယ်လို့ကျွန်တော်စိတ်ထဲထင်လို့မို့နော်နှစ်ရက်တော့မို့နော်နှစ်ရက်တော့မို့โอเคจริงอ่ะเบียร์อีกเนาะโอเคดีนะลงมาเองจ้ะ8เนี่ย6เนี่ย6เนี่ย8เนี่ยนะลงมองเนี่ย4บาท4อ่ะลงไป4ถั่วมั้ย4 4เนี่ยถั่วเลยเนาะคนเยงาเยติคนติงาตรงมองเนี่ย3มา3อ่ะลงไป3ถั่วถั่ว3 6ถั่วเนี่ย6 3ถั่วเนี่ยโอเคเสร็จแล้ว4อย่างนี้เนี่ยคนเนี่ย4คนเนี่ย4ตรงลงมองเนี่ย3มา3อ่ะลงไป3 6 6 3ถั่วเนาะ3 6ถั่วเนี่ย6 3ถั่วโอเคเสร็จแล้วคน6 6 6 6คนตรงลงมองเนี่ย9บาท9อ่ะลงไปมา9ลงไปถั่วไปถั่วโอ้คนสุดท้ายเนาะโอเคเสร็จแล้ว
四月、臭月、内月、四月、新内臭、内四臭，哆啦 A 梦臭瓦呗，臭瓦龙瓦，臭出，出了，东臭出的，臭东出的，西臭出的，喏，臭东西。金毛孙，啊，亏的，啊，不把把亏的孙，那金老能出的呢，对吗？这些都金能出的呢，我讲毛孙不老呢，我们设计方面，老孙家买那就是自家表，都呢，都伢呢，那龙宝呢，都伢呢，都，那龙宝呢，都都伢，那龙宝呢，都嘛，都嘛龙宝。东龙白的，东出，东里出的，对东出的，东桥出的，好不呢？是这个。桥也对，古也，对古桥，东龙毛年桥白，桥个龙白，桥出来了，出来了，东桥出的，广桥出的。后面水阳里那地方，四月、巧月、里，是巧里里，巧些都龙毛年些吧，是干龙白的，是穿，是阿什么穿的呢？后面，是这样，巧月、巧月。东伢的，巧东伢东伢东龙毛年巧吧，巧吧龙吧，巧吧出的喏，对吧？东巧出的，看巧出的，我说李也多嘛喏，李也多嘛巧是吧？出来没得？东爷，东伢爷，东爷，东伢东东东龙毛年巧吧呗。巧吧龙吧，巧出的，龙巧出的，看巧出的，好不？是这样。冬呢，腊呢，那龙包呢，腊呢，冬呢，那龙包呢，雪吧，雪龙吧，雪出，看雪什么出的，喏，好不？巧古的爱帮咱们呗，地也，里也，东也，地里东，里东地东龙王年嘞，十八呗嘞，看写出来喏，写写那龙后边这几个最要的呢，地也，阿也，阿也，地阿阿。东龙毛年，对吧？对，龙吧，把出来的，东地是不出来的呢，对吧？后面，你嘛，巧东伢东伢哎，一撇，后面，伢，地地地伢地是的，地伢地东龙毛年，困的吧？困龙吧，孤困出来。看写出来，喏，好不？这就要。冬月，孤月，冬月，冬冬孤，孤冬冬，冬冬孤，孤冬冬，冬了么年腊八，腊龙白嘛。困难，要得困啊，困啊没压力呢，困。哎，那地方电压压困，困啊困些出的，不困出的，那不阿巴嘞，压
乌东东说鸭，鸭龙白，鸭串串了，鸭梨是不就嘛串的呢 ？OK， 给，没拿一个嘞，再再切几样。过年那年那龙王年对吧？那那过年那龙王年对 ，OK， 没拿一个嘞，对，表哥那对 ，OK。对，等你来一个，但是叫爸表我们来说，他把我抱走了，对，给，必须，别养你呢，地也空也，冬也冬了半年不老的，对的 ，OK， 对，要不呢，要不你们必须养你呢，冬伢也，冬也谢，冬伢冬谢。冬伢冬谢，冬了半年不老嘞，对吧？对，啊，穿的了嘛？穿的了好不？就那些了吧？穿不穿？人家个穿比那没那样标了，喏，人家个穿比年龄穿的少喏，啊，留下的少喏，对吧？个的少，人家的再大来再远，喏，哎，个那里碰着没有？等你来那吧，对穿的少，那的人家的，人家的嘛太难了。表嘞表啥的，跟咱说喏，你单说的嘛，人家家穿，老家嘛穿的不那么的烂了喏，好没设计哦。那边呢，冬菇菇，菇菇冬冬了毛年，第八位，第八六位第，哦喏，哪路话话嘞？冬年呢，菇冬了毛年不老嘞，第八位。对对对 ，OK， 对对对，妈妈不用你了，对对，对是，阿母那个也一样的，好不咯？哎，你讲妈妈嘞，就侬可能不要了啦，你讲我们的，真的累啊，亏嘛，你牙出的呀，真的出的呀。里里做来出的呀，嗯，好的咯，这龙那龙，东京出的，你妈说不老嘞，东桥出的呀，桥东出的呀，里里做来出的，中午那边厉害着嘛，好比那你讲说，东桥些，东桥所出的呀，好的咯，桥瓜的得，石瓜的得出多少 ，OK。这几年会赚到，喏，但是呢，等俺空闲，空闲时候赚的呀，俺得得赚的，空闲赚的，那空闲干的那老好比喏，但是呢，就直接赚一赚嘛 ，OK， 路外票就那不停的变翻嘛嘛，对呀，然后为你们吸引力来的呢，老的。就啊 ，OK， 里里姑冬了毛年，困得巴，困巴完的，困得不得，挖出来了，困不得水用不了嘞，那挖出来了，那不得，悄悄的姑娘们在 ，OK， 老嘞，那挖出来了。你啊你你你啊啊你你等了毛年姑娃姑不得里面表演了姑把娃里给把娃提来表演了姑不得姑这个出来了姑不得出来了敲动动敲里不得是敲没动静到出来好比动敲也是敲也没来到了真的这困觉，冬了毛年，篱笆，篱笆瓦糊，篱糊不里，篱不里水呢？篱不里我们都糊不里出的，篱不里出的地方得冬出的，篱不里糊不里有呢 ？OK， 那这个没不里糊，这个就那季节，得冬出的糊不里个，敲冬冬敲出的，对呢？再见吧。
64 ตรงนี้ไปตรงนี้ตรงนี้ไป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 ตรงนี้
Oke. Banyak ya, kulit cantik konek kon Oke. Okay. အဲ့လိုဆိုလေးရက်တော့မှာတစ်စုံရင်လေဒီမှာလေးရက်တော့မှာတက်ကမပြောင်းဘူးအခုတောက်လျှောက်တော့လေးရက်တော့မှာတက်မပြောင်းဘူးဒီမှာလေးရက်တော့မှာတက်မပြောင်းဘူးလို့ကျွန်သင်တယ်ဒီမှာလေးရက်တော့တက်အဲ့တော့ဒီလေးရက်တော့မှာတက်တပတ်ပြောက်တယ်ဆိုပေမဲ့တပတ်ကအဲ့တော့တပတ်မှာအခုနှစ်ရက် จ่าตะมี้ตอกจ่าเนี่ยจုံหมดวนนี่ดาวว่าดํานะดีๆมาดีๆเนี่ยทีนี้เนี่ยทีนี้มาติโหอบอท้องช่องชื่อชื่อเนาะติๆๆๆเนาะติจนติดก็တော့ตะเนลานี่กูลาเลยมั้ยรู้จอทีนี่กูรู้เนาะโอเคโอเคอารมณ์ ကိုကတော့မင်းပေါ့နော်19တစ်ချောက်တလေးအမင်းတော့၃ညပါဝါဒီမှာ၅ဟိုမယူခဲ့ပဲနဲ့နော်ပေါ့လို့ဒီမှာလဲ၅ဘရိတ်ထွက်တာဒီမှာ၄ဘရိတ်တလေးထွက်တယ်ဒီမှာဆိုရင်၉ဘရိတ်၃ချောက်ထွက်တယ်ဗျဒီမှာခွန်ဘရိတ်နဲ့၅ထွက်တယ်ဗျအဲ့တော့ဟိုပေါ်ဒီမှာလဲအဲ့လိုပရမမင်းအောင်တွေထွက်မှာပဲโอเคကျွန်တော်ဒီ၅ဘင်၅ဘင်ဝယ်ကျွန်တော်တွက်ထားတာဆိုတော့โอเคเนาะအားလုံးပါကဲ ကျမ်းမှာချမ်းသာကြပါစေဗျာနောက်ထပ်ကျွန်တော်ဘာပြအောင်လို့ဆိုဒီမှာလိုက်ပြန်ရှာနေတယ်ကျွန်တော်အခွေလေးကိုပြန်စဉ်းစားတယ်မှာဒါမဲ့တော့ဖွဲ့ပြီးတုံးတုံးလေးရောထွက်ပြီးဆိုတော့ကျွန်တော်တိတ်မပြောတော့ဘူးလားလို့နော်ဒါပြိတ်နော်တခြားမဟုတ်ဘူးကျွန်တော်တုံးရဲ့လေးရဲ့ငါးရဲ့ဒီတုံးလေးငါးကအပူပါအခွေရယ်ဆိုရင်တော့တုံးလေးငါး ဒီမှာဘယ်လောက်လဲ၅၃၄၃ဒီမှာ၃၄၅အပူအပါအခွေဆိုရင်၄၄ထွက်တယ်ဒါအကျုံးဝင်တာတော့ဟုတ်တယ်နော်ဒီမှာဘယ်လောက်လဲ၃၄၅၃၄၅ဒီမှာ၄၄ထွက်တယ်ဒီမှာ၃၄၅ လာလေ345နေ့ရတော့စဉ်းစားကြည့်တယ်ပါဒီမှာ5လေးထွက်တယ်ဒီမှာလဲ345ဆိုရင်345
ကိုလိုကကန်လဲ55လဲထွက်ပြီဗျာ400လဲထွက်ပြီ300လဲထွက်ပြီဆိုတော့345ပွဲမယ်လာခဲ့မလား3-3-4-5-5လေးအပူလေးထိုးခြင်းပြောတာနော်အကွက်ဆုံးထွက်နေပြီဒီမှာတော့ဘယ်လို3ထွက်ပြီ4 3 3 2 3 3ချင်းထွက်ပြီမှာဒီမှာ4-5ဆိုပြီးထွက်တယ်ဒီကောင်တော့ကတော့3-5မှာ3-4ထွက်တယ်နောက်ခါလဲ3တက်တက်ထွက်တယ်3တက်တက်ထွက်တယ်5တက်တက်ထွက်တယ်5တက်တက်ထွက်တယ်ဒီမှာဆိုရင်ဘယ်လောက်လဲ3-5မှာ4-4ထွက်တယ်3ထွက်တယ်3ထွက်တယ်5တော့မထွက်တော့ဘူးเนาะဒီမှာ3-5လေးမှာ2-5ထွက်တယ်4-4ထွက်တယ်3ကတော့ထွက်မှာဒီမှာ3-5 3ကတက်တယ်3-4ထွက်တယ်4-3ထွက်တယ်5တက်တက်ထွက်တယ်ဆို3-3-4-5-5လေးနော်အပူလိုက်ခြင်းတဲ့သူတွေကဒီဘက်ကိုအပူလာမယ်3-3-4-5-5ကို2ရက်လေးစမ်းမွေးကြည့်မြင်လဲမွေးပေါ့ဗျာဒီမှာတစ်တစ်ရယ်3-3ရယ်4-4ရယ်5-5ရယ်နော်အဲ့2ရက်လေးပါဒါလေးက2ရက်တော့မှအပူတရားလာလိမ့်မယ်လို့ကျွန်တော်စိတ်ထဲမှာထင်နေတယ်နော်ဒီကောင်တွေအဲ့လိုမျိုးမထင်မှတ်တဲ့အရာကိုဒီကောင်တွေလာတတ်တယ်။နှစ်ပတ်ပြောက်သွားပြီဆိုကွက်ခနဲ့တချို့တွေကငွေအားတော့ဇာတို့လိုက်တဲ့လူတွေကိုဟုတ်တယ်မလား။ဇာတို့ပထမဆုံးရက်မှာပဲဇာတို့မတူးခင်ကွက်ခနဲ့ချပြီးတယ်လို့မျိုးဒီကောင်တွေအဲ့လိုမျိုးနော်။ Okay လား။ Okay ။အားလုံးပဲ။ကျမ်းမှချမ်းသာကြပါစေ။ကိုစိတ်တွေပဲကြည်လင်ပြီးမြပြီးတော့စိတ်ကျမ်းမာခြင်းကိုချမ်းသာခြင်းပြည့်စုံကြပါစေဗျာเนาะအားလုံးပဲဆုတောင်းပေးလိုက်ပါတယ်ဗျာ